ဓမ္မစက်တို့တွင်အဝေပါဖြစ်သောပရိတ္တရာတို့တွင်ကိုရောဖတ်တရေစေကြနာဥကြပါလားဆိုရင်အနတ္ထပိစနထံမလိုလားတဲ့ကျူးမဲ့ဒီကိုပေးဖြစ်နိုင်ခြင်းအထစနကထံလိုလားတဲ့ကောင်းကျိုးတွင်နေပြည့်စုံခြင်းဆိုတဲ့အကျိုးတရားတွေတို့ပွားကြတယ်ဆိုတာအများသိကြအထူးအားဖြင့်တော့တနှစ်တည်းရဲ့အစဖြစ်တဲ့နှစ်ဆန်းတည့်နေ့ကာလဆိုရင်နှစ်သစ်နှစ်ခုအထူးချိန်ခါမှာမင်္ဂလာယူသောအနေအားဖြင့်ပရိတရားတွေကိုနာကြားကြရုပ်ဖတ်တရေစေကြဒီနေရာမှာသတိထားမိတာကရုပ်ဖတ်တရေစေကြတဲ့ပုဂ္ဂိုလ်များလေးစားမှုတွေထင်ရှားတော်လည်းပဲနာကြားသူတွေဘက်ကဒီနေ့ရုပ်ပေါ်တဲ့သဘောတွေတွေ့ရတယ်အမှန်ကတော့ကျမ်းမာရေးအတွက်ဇေဝဖို့ဆရာမှာပင်လျင်ဈေးပစ္စည်းစုံတော့ပိုးပြီးအစွမ်းထက်တယ်လို့ပဲမြတ်စွာဘုရားဤတရားတော်တွေကိုရုပ်ဖတ်တဲ့စေနိုင်ယူကြရမှာလည်းပဲအင်္ဂါပြည့်စုံတော့ပိုးပြီးစွမ်းထက်ပါလေမြတ်သောအဖြစ်ကိုယ်တိုင်ကိုယ်ရခေါ်ကြတာကိုနိုင်ယူရမှာစွန့်ထက်တယ်လို့ထင်ကြတော့လည်းပဲတကယ်ကြတော့ယုံကြည်ရဲ့သရာတရားတတိဝရိယအကောင်းပြီအသိဉာဏ်ရှင်နေမလားဆိုရင်တသင့်ဟောကြားတဲ့တရားတော်များကိုပရိဒေသနာတွေကိုနာကြားခြင်းသည်ပဲလေခလေးငိုခြင်းအစရှိတဲ့မလိုလားတဲ့နိထသည်ပြာပိတကလာစိတ်ချမ်းသာကိုချမ်းသာရောက်ကြပါအဲ့ဒါလိုရောက်ရမှာပရိတရားများတိတ်တိပွားစီဖို့ဘာတွေလိုအပ်တယ်တဲ့ရုပ်ပတ္တရေစေတဲ့ပုဂ္ဂိုလ်ဘက်ကလည်းအင်္ဂါပြည့်စုံမှုလိုအပ်တယ်လို့ပရိတရားနာကြားသူများဘက်ကလည်းအင်္ဂါပြည့်စုံမှုလိုအပ်ပါတယ်ဤကဲ့သို့အင်္ဂါပြည့်စုံရမှာပရိယုတ်သူ၌ပြည့်စုံရမည်အင်္ဂါရများမှာနံပါတ်၁ပရိတော်ဤပါဠိအက္ခရာများကိုစနစ်တကျအတန်အတွက်ပြည်ပြင်းမှတ်ကန်အောင်ထံကြိုင်းကြကြရုပ်ဖတ်တတ်ခြင်းနံပါတ်၂မိမိရုပ်ဖတ်သောပရိတ်တော်အပေါ်၌ယုံကြည်မှုအပြည့်ရှိခြင်းပါဠိတော်၏အ내အသေးပေကိုကောင်းစွာသိရှိနားလည်ခြင်းနံပါတ်၃မိမိရုပ်ဖတ်သောပရိဒေသနာနာကြားသူတို့အပေါ်တွင်မေတ္တာကရုဏာအပြည့်အဝဖြင့်လတ်လာဘကိုမငဲ့ွယ်ဖဲရွတ်ဖတ်ခြင်းအဲဒီလိုအင်္ဂါတို့ပဲဖြစ်ပါတယ်ထိုနည်းတူစွာပရိတရားကိုနာကြားရမည်သူများကလည်းပဲနာကြားသူများပြည့်စုံရမယ်အင်္ဂါတို့မှာနံပါတ်၁အမိအဖတ်တတ်ခြင်းစသောပင်စာနန္တရကံမရှိခြင်းနံပါတ်2အယူမှားသောမိစ္ဆာဒိဋ္ဌိဝါဒတို့မှကင်းလွတ်ခြင်းနံပါတ်3ပရိတ်တော်ဤတကူတီသောအာနုဘောကိုလေးနဲ့ဆွေးမြဲစွာယုံကြည်ခြင်းတို့ဖြစ်ပါတယ်ဤကဲ့သို့ယုံကြည်သရာတရားပြည့်စုံစွာဖြင့်မိမိတို့ရွတ်ဖတ်တဲ့စေနာယူကြပါလားဆိုလို့ရှိရင်တတတရားအပြည့်ဖြင့်နာကြလင်လေပဲယခုဒီကတို့တွေရရှိတတ်တဲ့ဘေးကြီးမရောက်လွင့်ပယ်ပျောက်၍ပြီးမြောက်သိတ္တိတကူရှိသည့်ကြီးပြီးတည်သောပြိတ္တော်ကိုသူတော်တကားချမ်းသာရရေးစင်မြော်တွေးလျက်ပရိတရားကြီးများပရိတရားတော်များကိုလီလီစားစားနာကြားနိုင်ကြပါစေဆိုတာမေတ္တာစေနာပြုဝါခွာဖြင့်ဓမ္မဒါနပြုပါれတမန္တာသကဝါလေးသူအတ္တရာကိသံတုဒေဝတံတတ္တမံမုဏိရာသတ္တသူနန္တုသက္ကမောခတံဓမ္မတဝနာကာလောယံဗဒ္ဒန္တာဓမ္မတဝနာကာလောယံဗဒ္ဒန္တာ
ဓမ္မတဝနာကာလောယံဗဒန္တနမောတတဗကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တယေတန္တာတန္တာစေတာတိတရဏတရဏဣဒ္ဓလောကံတရေဝဘုမ္မာဘုမ္မာသတိဝါကုဏကဏကဏပြဝတာသဗ္ဗကာလံဣတိအာယံတုဒီဝါဝရကနကမယိမိရူရာစီဝတန္တောတန္တောတန္တောတဟိတောမုနိဝရဝေစနံသောတုမေကံသမေကာတဗိတုသကဝါလေတုယက္ခဒေဝသပြမေနောယံအမေဟိကတံပုညံသဗ္ဗတံပတိတာတကံတဗိတာနုမောရိတဝသမေကာသာတနိရတာပမတာရဟိတာဟွန်တုအရေခတုဝိသီတတောသဒ္ဒနတ္တသလောကတဗုဒ္ဓိဘဝတုတပ္ပဒာသဒ္ဒနံပိသလောကင်္စဒီဝရခန္တုတပ္ပဒာသတ္တေဟွန်တုသုခိတာဘိပရိဝါရေဟိအတ္တနောအနိကာသုမနာဟွန်တုသာသဘေဟိညာတိဘိရာဇတောဝါသောရတောဝါမနုဿတောဝါအမနုတတောဝအေဂိတောဝကုတကတောဝပိသသတောဝခန္ဓုကတောဝကန္တကတောဝနေခတတောဝသနဗတရောဂတောဝအတ္တဓမ္မတောဝအတ္တဒိဋ္ဌိတောဝအတ္တပရိသတောဝစန္ဒအတိအတ္တမိကကိုနာကကုရအဟိဝေစီကမနိတဗ္ဗတိပိဣစ္ဆာတရေစာဒုက္ကရမိန်သယက္ခရကတာတိဟိနာနာဝယတောဝါနာနာရောဂတောဝါနာနာဥပဒဝတောဝါအရေခံကနန္တုယမင်္ဂလံဒွာရတ္တဟိစင်ကြီးသူတတိဝေကာသောဌာနံနာတိကိသံတိအထတိန်သင်္ဆာမင်္ဂလံဒေတိတံဒေဝတိဝိနာသဗ္ဗပပဝိနာတနံသဗ္ဗလောကဟိတထာယမင်္ဂလံတံဗနာမဟိဧဝမိသုတံဧကံသမယံဘဂဝါသဝတိယံဝိဟာရတိစိတဝနိအနာထပင်တိကတ္တအာရာမိအထခောဣညတရာဒေဝတာအဘိကန္တယရတိယဘိကန္တဝန္နာကေဝလကပံစေတဝနံဩဘာတိတဝါယီနဘဂဝတိနုပသင်္ကမိဥပသင်္ကမိတဝါဘဂဝန္တံဘိဝတိတဝါဧကမတံအထာတိဧကမတံထိတာခောသာရိဝတာဝန္တံကာထာယဣဇဘာတိဘဟုဒေဝမနုသသမင်္ဂလာနိအစိန္ဒယောအကင်္ခမာနာသုဒ္ဓနာပရုဟိမင်္ဂလာမုဒ္ဓမာအတိဝနာသဘာလာနာပန္နိတာနိသတိဝနာကုဇာသပုဇာနိယာနာဣဒံမင်္ဂလာမုဒ္ဓမာပတိရူပဒေသဝသောသပုပ္ပိသကတပုညတာအတ္တသမပဏိတိသဣတံမင်္ဂလမုဒ္ဓမံဘာဝတိစင်သသိပ္ပိသဝိနယောသသူသိခိ